င်္ဂလာပါမော်စစ်စင်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်တင်ညာတင်ဆက်ပေးမယ်ပရတော်ကဆက်လိုက်ကတော့စာရေးသူနောင်ယိုးစစ်တပ်ရဲ့ကောင်းတလာရောင်းသူနဲ့လင်းခေါင်ပိုးငှမ်းဆိုတဲ့ပရတော်ကဆက်လန်ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တာကြီးရေလာလာလာဖိုးကျော်တရားညာပတ်ကြီးသူ့ရဲ့လုပ်ငန်းရုံလေးရဲ့ပြင်ပမှာအကောင်ပလောင်တကောင်ကောင်ကိုအစာခေါ်ကျွေးနေတယ်မကြဘူးတဲနေဘေးကတစ်ပင်တစ်စီကနေအတောင်တစ်ဖြန်းဖြန်းခတ်တဲ့နဲ့တူငှက်တရဝါတကောင်ပြန်ဆင်းလာတယ်ရော့ရော့ပူကျော်ကပြန်ဆင်းလာတဲ့ငှက်စီကိုသူ့လက်ထဲကအသားတက်ကလေးတွေပြပြပေးတယ်ငှက်ကြီးကအသားတက်တွေကိုပြန်ဝဲထိုးစိတ်ချပြီးတော့တစ်ပင်ထက်ကိုတက်သွားပြီးတော့စားတော့တယ်မကြခင်မှာနောက်တစ်ချိန်ပြန်ပြီးဆင်းလာပြန်တယ်ဖို့ကြောကအသားလေးတွေကိုထပ်ပြီးတော့ပြပြပြန်နေငှက်ကြီးကဆင်းပြီးစားပြန်နေနောက်ဆုံးမှာတော့ဖိုးကျော်လက်ထဲမှာအသားလေးတစ်ခုပဲကျန်တော့တယ်အဲ့ဒီအချိန်ကျမှကဲအားကြီးရေဒီညငါးစီကိုအလွတ်လာအောင်လုပ်ပေးအောင်ကွာလုံခဲ့တော့တလားကန်ကဖိုးကျော်တယောက်အခုလိုလုပ်ငန်းတစ်ခုကအယောင်ဝအေးဆက်နေတယ်သူကနေစမ်းမြို့တမျိုးရဲ့မြို့စမှာလုပ်ငန်းရုံလေးနဲ့ခေါင်းတလာရောင်းနေလို့လူမျိုးစုံဘာသာစုံနဲ့သူတို့မြို့ကလေးစီမှာအမျိုးစုံသောခေါင်းတလာတွေကိုသူကလုပ်ရောင်းနေခေါင်းတလာလုပ်ရမှာတခြားလူမျိုးတွေထက်တရုတ်လူမျိုးတွေကိုရိုင်းရတာပို့ပြီးတော့တွက်ချင်ခိုက်တယ်သူတို့ရဲ့အခေါင်းတွေကအကောင်းဆုံးဆိုတဲ့တစ်ကိုတုံးပြီးတော့အချောကိုင်းပေါ်လေးပါတေးမရတယ်ဒီတော့လေလုပ်ရတာလက်ဝင်လာသလိုငွေကလည်းမျိုးမြင်ရတယ်ဒါပေမဲ့အခုတလောမှာတော့မျိုးတွေကနေသူ့စီကိုအလုတ်အပ်သူလိုမရှိသလောက်ပဲနှစ်လအတွင်းမှာမှတပိကညေအခေါင်းလေးနှလုံးသာရောင်းခဲ့ရတယ်မျိုးတွေကလူတွေကလည်းကွာဒီတလောကျမ်းမာရေးတွေတိတ်ကောင်းနေတယ်လို့ပဲဒီလိုဆိုရင်တော့ငါမကြခင်ခဆွေးရတော့မထင်နဲ့မြင်မြန်လေးလာဝကြပါလာကြပါဆူတောင်းကောင်းတာမကောင်းတာဖို့ကြောင့်မသိဘူးသူစီဝါရဲကိုပဲကြည့်ပြီးတော့ဝယ်လက်လာပါစေလို့အမြဲတမ်းဆုတောင်းနေရတယ်ဒါပေမဲ့နောက်နှစ်ပတ်ကြာတဲ့အထိဝယ်လက်ကပေါ်မလာဘူးအခုတော့ညနေဆောင်ချိန်မှာတော့ဖိုးကျော်တရားဝယ်လက်ရလို့မရှိလို့လုပ်ငန်းကိုတစ်ပတ်လောက်ရင်နာမယ်လို့ဆုံးဖြတ်ပြီးတော့လုပ်ငန်းရုံတကာလေးကိုပိတ်လိုက်တယ်ကောင်းလေနောက်ကထွက်လာတဲ့တန်ကြောင့်ဝယ်လက်လာပြီတဲ့နဲ့ဖိုးကျော်ဝန်တာအာရလက်ကြည့်တော့လွယ်အကြီးတလုံးကိုလွှဲထားတဲ့အဖိုးကြီးတယောက်ညာဘအခေါင်းအံ့မလို့လားမဟုတ်ဘူးအဘမင်းကိုအကူကြီးတောင်းနေတယ်အဖိုးကြီးရဲ့ဖြေကြောင့်ဖိုးကျော်စိတ်ပြတ်သွားတယ်ဒါပေမဲ့လည်းဟုတ်ကဲ့ပြောပါအဘကိုဒီညလောက်တဲခုတ်ဝင်ပေးပါလားညာအဘခီးလာတာလှမ်းနေတယ်ကွမနေ့ကျရင်လေခီးကဆက်သွားရအောင်ပါ။ရာသီဥတုကအေးတော့ဒီတညဒီမှာတဲကျင်လို့ပါ။ဖိုးကျော်တယောက်အဖိုးကြီးကိုတေးချာခဲ့ခတ်တယ်။အဖိုးကိုတေးခိုင်းမှုအတွက်သူ့အတွက်ဘာမှတော့ပန်းမကြည့်ဘူး။ပြီးတော့အဖိုးကြီးရဲ့ဟန်ပန်ကလည်းဒီကိတ်ကိုခက်ခဲနေတဲ့ပုံစံ။ရပါတယ်ဗျ။တေးပါတေးပါ။ကျွန်တော်အလုံယုံလေးကအခုရက်ပိုင်းလုပ်ငန်းမကောင်းတော့ပိတ်ထားမလို့ပါ။ဒါကြောင့်အဘအနေနဲ့တရက်တည်းမဟုတ်ဘူးသုံးလေးရက်တည်းလည်းရတယ်ဒီပါကွယ်တိတ်ကိုကျေးဇူးတင်ပါတယ်ဖိုးကျော်တယောက်အဖိုးကြီးကိုလုပ်ငန်းရုံတကားကိုဖွင့်ပြီးတော့ထားခဲ့တယ်ပြီးတော့သူ့အိမ်ရှိရာကိုပြန်လာတယ်အိမ်မှာကဒီလိုချင်းဆိုသူ့အမေနဲ့ညီမငယ်တွေကသူ့ကိုတမင်းစားဖို့အတွက်စောင့်နေတော့မယ်အဲ့ဒီကနေသုံးရက်မြောက်တဲ့ရက်မှာတော့မျိုးတွေကနာရေးတဲ့ခုကြောင့်ဖိုးကျော်လုပ်ငန်းရုံတွေစီကိုအမှန်ပြလာတယ်။နာရေးရှိရင်သူ့စီမှာအခေါက်အတော့မယ်။လုပ်ငန်းစီကိုရောက်တော့တမန်နေကတဲခုတ်ဝင်တောင်းတဲ့ဖိုးကြီးကိုဘဲမှမသွားသေးပဲရှိတာကိုတွေ့လိုက်ရတယ်။ဟာအဖခီးဆက်မထွက်ပြေးသေးဘူးလား။အဖိုးကြီးကပြောပြီးတော့ခေါင်းငိမ့်ပြတယ်။ဟုတ်တယ်ကွယ်အဖိုးကအစည်းအဝေးတစ်ခုကိုသွားရမှာအခုအစီအဝေးကနောက်ဆုတ်သွားရတယ်ဆိုတော့အဖိုးမသွားဖြစ်သေးဘူး။ဒါနဲ့
မင်းအလုပ်ပေါ်လာပြီလား။ဟုတ်တယ်ဖိုအလုပ်အမဲ့သူတွေမလာသေးဘူး။မြို့ထဲမှာနားရီတင်ကြလို့ကြိုလာလိုက်တာ။ပြောနေနဲ့ဖိုးကျော်တယောက်တမလင်ခွေထိုင်တဲ့ဖိုးကြီးရဲ့ခြေပွားစီမှာစက်ကြတွေအင်းခွက်တွေကိုစိတ်မင့်ကြောင်ထူထာတွေ့ရတယ်။ဒါတွေကအစိမ့်မင်တော့နဲ့အောက်လန်းရာစာတွေမှာထိုးတက်တယ်ဆိုတာဖိုးကျော်သိထားတယ်။ဒါကြောင့်မိမိချင်းမှာစိတ်သိမ်းမွှင်းခြင်းတွေထားသွားတယ်။အဲ့ခိုက်မှာပဲအဖိုးကြီးကအေးကောင်းလေးမင်းကငါရဲ့ကျေးဇူးရှင်ဆိုတော့မင်းကိုကျေးဇူးဆက်တဲ့အနေနဲ့လက်ဆောင်တစ်ခုပေးခဲ့မယ်ဟုတ်ကဲ့ဖိုးကျော်တရားအလိုက်ထိုက်ပဲခေါင်းငိမ်ပြလိုက်တယ်အဖိုးကြီးကပြောပြတာနဲ့သူ့နောက်မှာရှိနေတဲ့အဝတ်မဲအုပ်ထားတဲ့ချင်းလို့လို့ရာတစ်ခုကိုယူလိုက်တယ်ဟောဒီထဲမှာမင်းအတွက်အကျိုးပြုမဲ့အရာရှိတယ်ဖိုးကျော်အဖိုးကြီးကမ်းပေးလာတဲ့ချင်းကိုယူလိုက်ပြီးတော့အဝိစာကိုလှမ်းကြည့်တယ်။ဟင်ငှက်ကောင်ပါလား။အထဲမှာမျက်လုံးပြပြနဲ့ဇီးခွက်နဲ့တို့ပြီးတော့အကောင်ထဲကဇီးခွက်ထက်ကြီးတဲ့ငှက်ကောင်။အဲ့ဒါလင်းခေါင်ပိုးလို့ခေါ်တယ်။တနည်းအားဖြင့်အရိုက်ဖို့ပြောရရင်တော့ငှက်ဆိုးပေါ့ကွာ။ဟုတ်ကဲ့ပါ။ဟင်သူကမရဏငှက်ရလို့လည်းခေါ်ကြတယ်။တစုံတရာကိုထိခိုက်ပြီးကန်ကုန်တော့မယ်ဆိုရင်သူကအဲ့ဒီအိမ်မော်ကိုသွားပြီးတော့ဟောတက်တယ်။ပြီးရင်လူသေးကြီးပဲကွာ။အမှန်တော့ငှက်အော်လို့တည်တာမဟုတ်ဘူး။လူသေးမကငှက်ကတိလို့အော်တာ။အဖိုးကြီးရဲ့စကားကိုဖိုးကျော်ကစိတ်ဝင်တစားနဲ့နားထောင်နေမိတယ်။ဒါပေမဲ့အခုဒီကောင်မှကြတော့အဖိုးကအစီအနေလုပ်ပေးထားတယ်။သူ့ခြေထောက်မှာအဖိုးလုပ်ပေးထားတဲ့အစီအနေရှိတယ်။မင်းဟိုတနေကညီးနေတာအဖိုးမြင်တော့စိတ်မကောင်းဘူး။ဒါကြောင့်ညာရင်းချင်းမဲ့ဒီကောင်ကိုဖမ်းပြီးတော့စီရင်ထားခဲ့တာဒီအစီရင်ကြောင့်ဒီကောင်ကအထက်ကပြောခဲ့သလိုပဲမဟုတ်ဘဲနဲ့သူ့အော်ဒါနဲ့သူ့တည်လိုက်မယ်ဟင်အဲ့လိုကြီးလားဖိုးကျော်တယောက်မချစ်မရဲမေးလိုက်တယ်အဖိုးကြီးကခေါင်းငိမ့်နေအေးဟုတ်တယ်ကွာတိမ်မဲ့လူဖြစ်ဖြစ်မတိမ်မဲ့လူပဲဖြစ်ဖြစ်အဲ့ဒီအိမ်မော်ကိုသူကသွားအော်ဒါနဲ့အဲ့ဒီအိမ်မှာရှိတဲ့လူတယောက်တိတ်လိုက်မယ်အဲ့လိုဖြစ်နေလို့လေမင်းစီကိုအခုအလုံးအမဲ့သူပေါ်လာတာဟင်ဒါဆိုအခုလူသေးတာကအဘလှုပ်လိုက်တာပေါ့ဟုတ်လားအဘလှုပ်တာမဟုတ်ပါဘူးကွာဟောဒီကလင်းခေါင်ပိုလှုပ်တာနောက်များဆိုရင်တော့မင်းအလုပ်ပါနေပြီဆိုဒီကောင်ကြီးကိုသာအစာကျွေးပြီးတော့လှုပ်ချလိုက်ကွာဖိုးကျော်တယောက်ပြန်ဖြေဖို့ဆောင်အနေမိတယ်စိတ်ထဲကနေလေယုံတယ်လို့မယုံတယ်လို့ ਨੇ အေးအခုတော့ရှိတယ်အဲ့ဒါကတန်ဆေးလုံပေးဆိုတာပဲဒီကောင်ကြီးကိုမင်းအနေနဲ့ခိုင်းစားတာတစ်နှစ်ပြည့်ရင်သူ့ကိုအစီအနေဖြတ်ပြီးတော့လွတ်ရစီသွားလှုပ်ပေးရမယ်ဟဲ့ကွာအဖိုးတော်မင်းကိုတီဟာပေးခြင်းလို့ဆောင်းနေတာအခုမင်းကိုပေးပြီဆိုတော့အဖိုးခီးဆက်တော့မယ်အင်းနီကဖိုးကြီးကအတုံးပြုံနဲ့အစီရင်ဖြစ်ပုံဖြန်နေတွေပြောပြပြီးတော့ထွက်သွားခဲ့တယ်။အိမ်နောက်မှာတော့ဖိုးကျော်တယောက်တည်းလင်းငောင်ဘုံငှက်ကြီးကိုကြည့်လို့ငောင်းတောင်းတောင်းထိုင်နေမိတယ်။ဒီလိုနဲ့နှစ်ပတ်လောက်ကြာခဲ့ပြီးဖိုးကျော်စီကိုလောက်ကရောက်မလာခဲ့ပြန်မို့ဒီလောက်ကိုလည်းဖိုးကျော်စိတ်ပြတ်နေပြီ။ဒါပေမဲ့တခြားလောက်ကိုပြောင်းမိလောက်ကင်မို့စဉ်းစားပေမဲ့ဒီလောက်ကတစ်မျိုးလုံးမှာသူတို့မိသားစုပဲရှိတာပြီးတော့ဘိုးဘွားဆင်ဆက်လောက်ခဲ့တဲ့လို့သူ့အတွက်တယောက်တည်းမဟုတ်ပဲနဲ့သူ့အဖေလည်းဒီလုပ်ကိုပဲလုပ်ခဲ့တာအခုတော့သူ့လက်ထက်ကိုရောက်ခဲ့ပြီအဖေတို့လက်ထက်ကတော့သူ့ဟာနဲ့သူဝင်ငွေကောင်းမွန်ခဲ့ပြီမဲ့အခုသူ့ရဲ့လက်ထက်မှာတော့ဝင်ငွေကနှမမှန်ဒီပုံနဲ့အိမ်ကမိခင်နဲ့ညီမငယ်တွေကိုဘယ်လိုလုပ်ပြီးလုပ်ကြွေးရမှာလဲဟိုကြော်တယောက်တခြားလူကိုပြောင်းနေမယ်မဲ့မိဘတို့အမွေနှစ်မလို့နှမျောမိတယ်အစီရင်လောက်ထားတဲ့လင်းကောင်ပိုးကြီးကိုတော့ဖိုးကျော်အစာမမှန်ကြွေးပစ်တယ်အစာအဖြစ်ပစင်ဂျိုင်းကောင်လိုမျိုးအင်းဆက်ပုံမာတွေကိုဖမ်းပြီးတော့ကြွေးပစ်တယ်ကိုကြီးညီမလေးကြောင်းဝတ်ဆောင်အစ်တလိုချင်တယ်ညီမလေးကလည်းလိုအစ်တလိုချင်တယ်ဖိုးကျော်နားထဲမှာပိတ်တင်ထက်လာတဲ့ညီမငယ်တွေရဲ့ဥစားတန်တွေဟိုမထူးပါဘူးကွာစမ်းကြည့်တာကောင်းမယ်ဖိုးကျော်တရား
လင်းကောင်ပုံငှက်ကြီးကိုကြည့်ပြီးတော့အတွေးလွန်နေရကနေရက်တက်ပြီးတော့စုံတက်ချက်ကိုချလိုက်တယ်။ပြီးတဲ့နောက်လင်းကောင်ပုံငှက်ကိုချင်းထဲကနေထုတ်ယူတယ်။ဒါကြီးငါအတွက်အလို့ရအောင်လုပ်ပေးပါအောင်ကွာ။ဖိုးကျော်အဲ့ဒီညကလင်းကောင်ပုံငှက်ကြီးကိုလှုပ်ပေးလိုက်တယ်။ပြီးတော့သူ့အိမ်ကိုသူပြန်လာတယ်။ဖိုးကျော်ကိုဖိုးကျော်အိမ်ရှိကခေါ်တဲ့ညောင်းဖိုးကျော်တယောက်အိမ်မုံဆုံးမွားနဲ့အိယာကထလာတယ်။အချင်းကိုကြည့်လိုက်တော့မနက်၈နာရီ။ကိုဖိုးကျော်လာပြီဗျဘာတူလဲ။ဖိုးကျော်အတန်ပြန်ပြုတ်ပြီးအိမ်ပြင်ကိုထွက်ကြည့်တယ်။အပြင်မှာရောက်နေတာကလမ်းကြားကလူငယ်လေးတယောက်။ပြီးတော့သူ့နောက်မှာတရုတ်လူမျိုးတစ်စု။ကိုဖိုးကျော်ခမည်းအိမ်မှာရှိမှန်းသိရင်အစောကတည်းကလာတာပေါ့ဗျာ။အခုကလုပ်ငန်းရုံမှာထိပ်ပြီးတော့အဲ့ဒီကိုအရင်သွားရှာခဲ့သေးတယ်။တရုတ်တွေကိုခေါ်လာတဲ့ကောင်လေးကသူ့တို့ဖြစ်စဉ်ကိုပြောပြတယ်။ဟိုကျော်ကကောင်လေးရဲ့စကားကိုအသိမပြုခေါင်းငိုင်ကနေဒါနဲ့မကိစ္စလေးဗျ။ဟိုကျော်ကမိလိုက်တော့တရုတ်ကြီးတယောက်ကအေးဝါလူစီလာတာဝါလူတီထေကညကသုံးသွားတယ်လေ။အဲ့လားလူစီကိုခေါင်းလာအတာ။ဩဟိုကျော်လိုက်ထပ်ပြန်ပြေးလိုက်ရင်လည်းအစုံတစ်ခုကိုသတိရသွားတယ်။ဒါနဲ့ဒီကားထောင်ကဲတို့တတိကလှုပ်ဆုံးလာလဲ။အေးအဲ့လာတော့ဝါလို့လဲ။တေချာမီတိဘူး။တီထေးကအိရတဲ့အိတ်နေကတီသွားရတာလေး။ဩဟိုကျော်မင်းညာကသူ့ရဲ့လင်းခေါင်ပုတ်ကိုလှုပ်ပေးခဲ့တာကြောင့်အခုဖြစ်စဉ်တိုက်ဆိုင်မှုရဲ့လို့သူမယူဆမိတော့ဘူး။ဝါလို့တီတီရဲ့ဤရဲ့အီမောင်ကိုပြောမယ်။အော်ဟုတ်ကဲ့ပါ။ဖိုးကျော်ဝမ်းသာဆောင်နေပဲ။မှတ်စုစာအုပ်ကိုထုတ်ပြီးတော့ကိုယ်တိုင်လည်းမှတ်တယ်။ဘာလို့လို့နဲ့ဖိုးကျော်တယောက်လင်းကောင်ပုံငှက်ကြီးကိုနှစ်ပတ်တခါသုံးပတ်တခါလှုပ်ပေးနေတဲ့ပုံမှန်ဝင်ဝင်ရှာခဲ့တာတစ်နေပြည့်ပြီ။ဒီတော်ထဲမှာလင်းကောင်ပိုးကြီးကြောင့်တည်ဆုံခဲ့တဲ့သူတွေကတကယ်ကိုချမ်းသာတဲ့ဒိဋ္ဌိကျအတန်းဝိုင်းကလူတွေကြီးပဲ။ဒီလူတွေကတည်တော့နာယေရှင်တွေကအပြာရင်ဆိုင်အာသုဘကိုအလှဆင်ကြတယ်။ဒီတော့အခေါင်းရောင်းသူဖိုးကျော်စီမှာအခေါင်းတွေကိုအကောင်းဆုံးနဲ့အလှဆုံးတွေပဲမှာတယ်။တန်ရာတန်ကြီးပါလက်ခပါကြီးကြီးမားမားပေးကြတယ်။ဒီတော့ဖိုးကျော်ဝင်ဝင်ကောင်းနေ။ဒီကြားထဲမှာသူ့ဖာသာတည်တဲ့လူတွေလည်းရှိနေတော့ဖိုးကျော်နေနဲ့အလုကမပြတ်တော့ဘူး။အခုဆိုရင်တော့ဖိုးကျော်တို့မိသားစုစစ်စစ်စီနေနေတော့စီဝါးကြီးကအတော့ကိုချောင်းနေလာတယ်။ဒါပေမဲ့လောဘဆိုတက်လာတဲ့ဖိုးကျော်ကတော့လင်းကောင်ပုတ်ကိုအကျိုးမေ့ပြီးဒီတမကအစဉ်ပြေအောင်လှုပ်ချင်တယ်။အဖိုးမှားထားတာကတနေ့ဒါပေမဲ့ဖိုးကျော်ကတနေ့မကဘူး။၃နှစ်လောက်မွေးမယ်လို့ဆုံးဖြတ်လိုက်တယ်။တနေ့တနေ့ပြီးတဲ့နေ့မှာတော့ဖိုးကျော်တယောက်ငှက်ကြီးကိုမလှုပ်ပေးခဲ့ဘူး။ဒီလိုနဲ့တစ်ပတ်လောက်ကြာတဲ့အချိန်မှာအလုံးယုံနေတဲ့ဘေးထွက်ပြီးတော့ငှက်ကြီးကိုချင်းပြင်လှုပ်ပေးတယ်ဆိုရင်ငှက်ကြီးကနဘေးကတိတ်ပင်ထက်ကိုပြန်တက်သွားတယ်။သားကြီးရေလာလာဖိုးကျော်ကခေါ်တော့ငှက်ကြီးကအပင်ထက်ကနေပြန်ဝဲပြီးတော့ဆင်းလာတယ်။ဖိုးကျော်ကငှက်ကြီးကိုအသားတော့တွေပြစ်ကျွေးတယ်။နှစ်ကျင်းသုံးကျင်းတော့ပြစ်ကျွေးပြီးတော့သားကြီးရေဒီညလှုပ်ဆန်းမအောင်ကွာငှက်ကြီးကဖိုးကျော်တဲ့ကအသားတက်တွေကောင်စားပြီးတာနဲ့တပင်ထက်မှမနာတော့ဘဲနဲ့အဝေးကိုပြန်ထွက်သွားတယ်။ငှက်ကြီးပြန်ထွက်သွားပြီးနောက်မှာတော့ဖိုးကျော်တယောက်မနှက်ပြန်အလိုရတော့မှမလို့အိမ်မပြန်တော့ပဲညာတွင်ကြီးမဲ့တိအကျန်းတဲ့တွေကိုလှုပ်ဆောင်နေတယ်။ဟင်အလိုရုံရဲ့ခေါမိုးဘော်ကလင်းခေါင်ပိုးအော်တန်းဖိုးကျော်တယောက်ပြပြတလဲဖြစ်ပြီးတော့အပြင်ကိုထွက်ကြည့်တယ်။ဟာသားကြီးမင်းပြန်လာပြီလားလာလာအဖေစီကိုလားငှက်ကြီးကဖိုးကျော်စီကိုဆဲမလာပဲနဲ့ခေါင်းပေါ်ကနေစိတ်စဉ်ကြီးတယ်ပြီးတော့ထပ်អော်တယ်သားကြီးဟာဖိုးကျော်တယောက်တစုံတစ်ခုကိုတတိယပြီးတော့လက်ဖက်သွားတယ်ပြီးတော့ဇောချူတွေပြန်လာတယ်အဲ့နောက်မှာတော့တုတ်တန်ထဲမှာနာရီတစ်ခုရှိနေတယ်လူကြီးရဲ့လည်းမှာငုံနေသူကမိန်းမကြီးတယောက်နဲ့ခလေးမလေးနှစ်ယောက်လူတွေအားလုံးကနဘေးမှာ
ထင်ရမင်းအကိုတီတူတီတုံနဲ့ပြောဆိုနေကြတယ်။မြင်းကြီးနဲ့ကိုအခေါင်းကြီးထဲမှာလောက်တော့မိမကြီးစီကနောက်ဆုံးနေနဲ့တဏ္ဍတရငိုတန်ထွက်ပေါ်လာတယ်။အမလီသားရဲ့မင်းကွယ်တိမ်မဲနေကိုများကြိုသိနေသလား။မင်းအတွက်သုံးမဲ့အခေါင်းပုံကိုမင်းကိုယ်တိုင်လုပ်ပြီးတော့တည်ခေရတယ်လို့ကွယ်။မိမကြီးရဲ့ငိုတန်ဆုံးမှာတော့ကို့ဖို့ကျော်အသက်32နှစ်ရဲ့လို့ရေးသားထားတဲ့ခေါင်းကြီးကမြေကြီးနဲ့စီကိုရောက်ရှိလို့သွားခဲ့ပါတယ်။ကျော်ဝင်လက်ရှိတာဝန်ကျနေရာတက်စီယုံကနေတခြားတာမော်ဒေတာတက်စီယုံတစ်ခုစီကိုအပြောင်းတာဝန်ကျခဲ့တယ်။နေရက်ဒေတာနဲ့တိတ်မဝေးဘူးဆိုတော့ကြောင်းရွှေ့ရေးမှာအခက်အခဲမရှိဘူးဆိုပေမဲ့မိသားစုကတော့အတလောမခေါ်ခဲ့နိုင်ဘူးဒီလိုနဲ့ကျော်ဝင်းတယောက်နေရာတည်းစီကိုအကိုရဲပြောင်းရွှေ့ခဲ့ရတယ်စေယုံတရင်မှုထံကိုကိုရေးဖိုင်နယ်တင်ပြပြီးတော့ဆက်လက်ညွှန်ကြားလာမယ့်စကားတွေကိုကျော်ဝင်းစောင့်နေမိတယ်တရင်မှုကဖိုင်တွေကိုလှမ်းလို့ကြည့်ပြီးတော့ကဲဆရာကျော်ဝင်းခမည်းကိုလက်တလုံးမှာမိသားစုမှာပါသေးတော့လူပြိုဆောင်မှာပဲထားပေးဦးမယ်မိသားစုလာမှာနိုင်ငံနဲ့ကိုရှိပါဟုတ်ကဲ့ပါတယ်မို့အခန်းစီကနေလေးပြုတ်ပြီးတော့ကျော်ဝင်းရုံထဲကထွက်လာတယ်။ပြီးတော့တကူတာပစ္စည်းပစ္စည်းတွေကိုယူပြီးလူယူဆောင်ရှိရာကိုထွက်ခဲ့တယ်။အဆောင်ကတောင်အောက်ကခြိုင်ထဲမှာရှိတယ်။တောင်မော်ဒေတာဆိုတော့အဆောင်ဦးတွေကစိုးစီတယ်မရှိဘူး။ဟိုတောင်ကုန်းဒီတောင်ကုန်းနဲ့ပြန့်ကျဲပြီးတော့တည်ရှိနေတယ်။ရုံနေရာနဲ့အဆောင်ဆိုရင်တမျောတခေါကြီးတော့ရတယ်။အဆောင်နဲ့ကဲ့ရဲ့တောင်ကုန်းမှာကမွေးမြူချမ်းရှိနေတယ်အဆောင်ရဲ့ပေါ်ပတ်အတော်မင်းမင်းမှာတော့အဆောင်ငယ်တခုရှိပြန်တယ်အဲ့ဒီအဆောင်ကဘာအဆောင်ရဲ့လို့တော့ကျော်ဝင်မသိဘူးသိအောင်လည်းမမေးမြန်းမိဘူးအလိုတကူပဲစတိုးတခုဖြစ်မယ်လို့ထင်ခဲ့တာကျော်ဝင်ကလမ်းနေရာတွေကိုမှတ်တိုင်လိုက်လာတာအဆောင်ကိုရောက်လာတယ်ပြီးတော့တာဝန်ခံကိုတင်ပို့ပြီးတော့တာဝန်ခံစီစဉ်ပေးထားအခန်းမှာပဲနေရာယူလိုက်တယ်သက်ဆိုင်ရာဌာနရေးစီကိုပြင်လိုက်ပို့ပေးမိမနေကောင်းရဲ့လားတမီးလေးကောပြောင်းလာလာခြင်းဆိုတော့သူ့ကိုမသိကို့သူမသိပြီးတော့အဖော်ပြုစရာဆိုတော့ဟုံးလေးပဲရှိတယ်အားလက်ချိန်ရတာနဲ့အိမ်ကိုဖုံးဆက်တယ်မဆိုင်ဖြစ်ရင်လိုင်းတော့ညာဘက်ညာဘက်ဂျူတီမကြတဲ့ရက်တွေဆိုရင်တော့ကြော်ဝင်းအဆောင်မှာပဲနေပြီးတော့အခန်းအောင်းနေဖြစ်တယ်အခန်းမှာကအခန်းပေါ်ရှိတယ်ဒါပေမဲ့လူသိဖြစ်တဲ့ကျော်ဝင်းကအခေါင်းဘက်ကိုသိမခင်ပြဖို့ညာဘက်ညနေကြတော့ပြောက်တဲ့ဖြစ်တယ်။ဒါကြောင့်ဖုံးကိုသာအမြဲလို့အတုံးပြဖြစ်တယ်။ညာဘက်ညာဘက်မိသားစုနဲ့ဖုံးပြောချင်နေဆိုလဲအခန်းထဲမှာပြောရတာမလွတ်လပ်တာမလို့အပြင်ကိုလမ်းလျှောက်ရင်ပြဖြစ်တယ်။ညာစင်ရဲ့ဆက်ကျော်ဝင်းလမ်းလျှောက်ရင်ဖုံးမပြတဲ့နေရာကလူပြိုဆောင်ရဲ့အပေါ်ဘက်မှာရှိတဲ့ကတ္တရာလမ်းကုန်းဘော်ကအဆောင်ငယ်လေးရဲ့အောက်တတဲမှာအဲ့ဒီမှာကျော်ဝင်းအမြဲတမ်းဖုံးပြဖြစ်တယ်။နေရာကလည်းတိတ်ဆိတ်တယ်။ပြီးတော့လမ်းကလေးကလည်းဖြူနေတာ။လာတာတဲ့ညတွေဆိုရင်အဲ့ဒီနေရာလေးကတကယ်ကိုကြည်နူးစွပြန့်လမ်းမပွေရ။ကျော်ဝင်းတက်တဲ့ကိုရောက်တာနှစ်ပတ်လောက်ကြာခဲ့ပြီ။ဂျူတီမကြတဲ့ညတညမှာတော့ဒါကတာပြီးမိကပြတ်နေတယ်။ဒါပေမဲ့ကျော်ဝင်းကတော့ထောင်းတဲ့တိုင်းပဲဖုံးပြမယ်ဆိုပြီးတော့လမ်းမတက်လာတယ်အချိန်ကညစိန်တာလောက်ရှိပြီလမ်းဘုတ်ရောက်တော့အိမ်ကိုဖုန်းခေါ်တယ်လူကြီးမင်းခေါ်ဆိုတော့တယ်လီဖုန်းမှာဆက်သွယ်မှုဧရိယာပြင်ပကိုရောက်နေတယ်ဟင်ဖုန်းကခေါ်မရဘဲနဲ့လူကြီးမင်းနဲ့တွေ့နေတယ်ကျော်ဝင်းတယောက်ထက်ထက်ခေါ်ကြည့်တယ်ထောင်းစံတိုင်းပဲလူကြီးမင်းဆိုတာပဲထက်ထက်လဲလဲနဲ့ပြန်ဖြေတယ်ငါမိမအိမ်များနေသလားတဝန်တယောက်နောက်ထပ်ငါးကလောက်ထပ်ခေါ်ကြည့်ပြန်နေဖုံးကလုံးဝခေါ်မရခဲ့ဘူးဒါနဲ့ပဲကျော်ဝင်းတယောက်စိတ်လျှော့ပြီးလမ်းမပေါ်မှာပဲထိုင်နေပြီးတော့အင်တာနက်ဖွင့်ပြီးတော့ Facebook ထဲကိုဟိုကြည့်တကြည့်နဲ့ဝင်ကြည့်တယ်အဖြစ်ဖြစ်နေ Facebook ထဲကိုဇာဝင်သွားတဲ့ကျော်ဝင်းလားကလည်းတားနေတာအချိန်ကည7:00နာရီထိုးပြီးဒါကိုသူသတိမထားမိဘူးအဲ့ဒီမှာပဲအဟီဟီနဲ့ကျော်ဝင်းထိုင်တဲ့အပေါ်ဘက်မှာရှိတဲ့အဆောင်ငယ်စီကခလေးငယ်တယောက်ရဲ့နှစ်နှစ်ခါခါရည်တန်းကို
ကြားရရတယ်ဒီချင်းကြီးပဲကကလေးများပြေမောနေတယ်လဲဆိုပြီးတော့ကျော်ဝင်စိတ်ဝင်စားသွားတယ်ထိုင်နေတော့အပေါကမမြင်ရဘူးအဲ့ဒါနဲ့မတက်ရပြီးတော့မြင်နေရတဲ့လမ်းတွေကနေအပေါကမောကြည့်တယ်အပေါ်မှာအဆောင်ငယ်လေးရှိတယ်အဲ့ဒီအဆောင်ငယ်လေးကဖျောင်းနိုင်ပြီးလင်းနေတာတွေ့ရတယ်ပြီးတော့နီးအောင်အောက်မှာထိုင်နေကြတဲ့လူ၃ယောက်ယောက်ျားကြီး၂ယောက်နဲ့ကလေးငယ်တစ်ယောက်ယောက်ျားကြီးတွေကကလေးငယ်ကိုစားနောက်ကြည့်စမ်းနေတာဩဒီမှလူတွေနေတာပဲအရင်လေးတွေကသူတို့ရှိမှန်းတော့မသိခဲ့ဘူးကြော်ဝင်းရေရွတ်ပြီးတော့အဲ့ဒီနေရာမှာပဲထိုင်နေလိုက်တယ်ပြီးတော့ဖုန်းကိုပြန်ကြည့်တယ်အပေါ်ဘက်ကရေတန်းကတော့မကြာမကြာထွက်ပေါ်နေတယ်အချိန်တော်လေးကြာတဲ့အခါအာဆိုတဲ့အပေါ်ဘက်ကလူတယောက်ရဲ့ဆူဆူရရအော်တန်ထွက်ပေါ်လာတယ်ပြီးတော့ခလီးငတ်စီကငိုတန်းကြော်ဝင်းတယောက်ဖိတ်လန့်သွားတယ်အဲ့ချိန်မှာပဲပဝန်းကျင်ကခွေးဥတန်တွေဆူဆူငင်ငင်ထွက်ပေါ်လာတယ်ကြော်ဝင်းတယောက်အပေါ်ကလူတွေများတခုခုဖြစ်သလားဆိုပြီးတော့အပေါ်ကမောကြည့်တယ်အဆောင်လေးကမိတယ်ပြိတ်သွားပြီပြီးတော့ခလီးငတ်ရဲ့ငိုတန်းကလည်းဤကနေရက်သွားတယ်ဟုတ်လူတွေတယောက်နဲ့တယောက်ရံဖြစ်ကုန်ပြီထင်တယ်။ခလေးကိုပါလှုပ်လိုက်ပြီထင်တယ်။ကျော်ဝင်းတယောက်ထိတ်ထိတ်ပြပြရေရွတ်ပြီးအဲ့ဒီညာကိုသွားဖို့ပြင်နေ။ဒါပေမဲ့တောင်ကုန်းကမြင်ပြီးတော့ဘယ်ကနေတက်ရမယ်ဆိုတာကျော်ဝင်းမသိဘူး။ဒါနဲ့အစားငါလူတွေသွားနှုတ်ပြီးတော့ခေါ်ဖို့ဆုံးဖြတ်တယ်။ဒါကြောင့်အောက်ကိုပြေးဆင်းလာတယ်။ဆရာကြီးဆရာကြီးအဲ့ပြောင်းနေတဲ့အခန်းပေါ်ဆရာကြီးကိုကျော်ဝင်းနှုတ်လိုက်တယ်။ဆရာကြီးဆိုသူကအဲ့ချင်မှုတူနဲ့ကျော်ဝင်းကိုထားကြည့်တယ်။ဆရာကြီးထားပါအောင်ဗျ။ဟိုမှာအပေါ်ဆောင်ကားလူတွေရံဖြစ်ပြီးတော့ခလေးတွေကရိုက်ပစ်လိုက်ပြီးထင်းနေ။ကျော်ဝင်းစကားကြောင့်ဆရာကြီးစက္ကနဲ့ပဲထားထိုင်လာတယ်။ပြီးတော့ဘယ်ဆောင်ကားလဲ။ကျွန်တော်တို့ကုန်းဘော်ကအဆောင်လေး။ဒါပါအမြန်လားပါ။ကျော်ဝင်းကဆရာကြီးလက်ကိုဆွဲပြီးတော့အပြင်ထွက်ဖို့လုပ်တယ်။ဟိုမာလေးဟူကအဆောင်ကိုပြောတာဟေးအေးမနေပါနဲ့ဆရာကြီးဒါမမြဲလားတော်ကြာကျွန်တော်တို့နောက်ကြလို့မဖြစ်တင်တာတွေဖြစ်ကုန်အောင်မယ်ကျော်ဝင်းကဆက်သွားဖို့ဆရာကြီးလက်ကိုဆွဲတယ်ဒါပေမဲ့ဆရာကြီးကကျော်ဝင်းလက်ကိုပြန်ဆောင်ဆွဲပြီးတော့ဟဲ့ကောင်နေအောင်ကွာမင်းပြောတာပဲဆောင်လေဟူကအဆောင်လေးဗျာဒီလောက်လာရအောင်ပါခင်နေတာကျွန်တော်သွားကြည့်မလို့ဗျာဘေကနဲ့တက်ရမှန်းမသိလို့ဟာဟဲ့ကောင်အဲ့ဒီအဆောင်ဆိုရင်သွားမနေနဲ့ကွာလာလာလာမင်းကိုငါပြောပြမယ်ဟာဆရာကြီးကလည်းဗျာသွားကြည့်မယ်ဆိုဟာဟဲ့ကောင်မင်းသွားလို့မရဘူးကွာအဲ့ဒါရင်ခွဲရုံကွာအဲ့ဒီမှာဘသူမှမနေဘူးဗျာကျော်ဝင်းအံ့ဩသွားရတယ်ပြီးတော့ခုနကဖိပြက်ကိုတွေးပြီးတော့တုံတုံရီနဲ့ဇောချွေးတောင်ပြန်လာတယ်ဆရာကြီးတကယ်ပြောတာလားအေးပေါ်ကွာငါကမင်းကိုညာစရာလားမင်းဘာဖြစ်လာတယ်ဆိုတာငါမသိဘူးဒါပေမဲ့တေးကြတာကတော့မင်းကြုံခဲ့ရတာတရက်ချောက်ခံရတယ်ဆိုတာပဲဟာလားအထက်ကိုပြန်ဝင်တော့ဆီဟာကြီးကကျော်ဝင်းကိုဆွဲခေါ်လာတယ်အခန်းထဲကိုရောက်ခဲ့ပေမဲ့ကျော်ဝင်းစိတ်ထဲမှာခုနကဖိပြက်ကိုပြန်ပြန်တွေးပြီးတော့ဇောချွေးတွေပို့ပို့ပြီးပြန်လာရတယ်သူတို့အခန်းထဲရောက်ပြီးတော့မကြခင်မှာခုနကဖိပြက်တွေမြင်တွေ့ခဲ့ရတဲ့ရင်ခွဲရုံနေရာစီကဆိုးရွားလာတဲ့ခွေးဥတန်တွေကစီညံပြီးထွက်ပေါ်လာတယ်။တကယ်ဆိုကျော်ဝင်းသာတယောက်တည်းဇောကပ်ပြီးတော့အဲ့ညာကိုတက်သွားခဲ့ရင်ဘာတွေဖြစ်ကုန်မလဲဆိုတာမတွေ့တတ်အောင်ပဲ။ပြီးတော့ကျော်ဝင်းသာအစောကတည်းကအဲ့ညာကိုရင်ခွဲရုံနေလို့သိခဲ့ရင်တော့အဲ့ညာစီမှာညာတိုင်းဒီပါဖုံးဆက်ပြီးတော့သွားထိုင်ပြေအောင်ပါလား။ဒီမှာရမယ်ကျွန်တော်တင်ဆက်ပြခဲ့တဲ့ပြန်တော်ကဆက်လံပြီးဆုံးပါပြီ။နာတော်တာဆင်တို့ချစ်ပရိသတ်ကြီးလဲကိုစိတ်နဲ့ဖြာကျမ်းမှာကျမ်းသာတော်မူကြပါစေခင်ဗျ။